အခုကျွန်တော်ထိုင်းစကားလည်းမရဘူးဒါပေမဲ့ကျွန်တော်သွားမယ့်နေရာကိုကျွန်တော်သိတယ်အဲ့တော့ကျွန်တော်တက္ကစီစောင့်နေတာဖြစ်တယ်တက္ကစီစောင့်ပြီးတော့ကျွန်တော်ကိုတက္ကစီသမားကကိုယ်ဝိုက်ပြီးတော့မခေါ်သွားအောင်လိုရာခရီးကိုဖြောင်းဖြောင်းဖြူဖြူနဲ့အချိန်တိုတွင်းရောက်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုဒီနေ့ကျွန်တော်တရုတ်ပေါ်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်တက္ကစီတာစီပြီးတော့ကျွန်တော်သွားချင်တဲ့နေရာကိုကျွန်တော်ပြောပါမယ်ဟုတ်ကဲ့ကျွန်တော်အခုတက္ကစီစောင့်နေတာပါဟာဟုတ်ပြီတက္ကစီတစီရောရောက်လာပါပြီကားတစီရောက်လာပြီဟုတ်ကဲ့ตาเลยอันโอเค500 no 500มิตาโอเคจะตะคาเตียนตรุก็ပြောเลยมั้ย500โดပြောเลยมั้ยမဟုတ်ဘူးมิตาก้าဖြစ်ရင်တော့มิตาเนี่ยပဲตั้วပါมิตาเนี่ยไม่ตั้วလို့ရှိရင်ประสันกုံပါတယ်เนาะအဲ့တော့ကျွန်တော်กูตั้วมั้ยကျွန်တော်ย้วยมาก็ကျွန်တော်နောက်มาแล้วไม่ทันกูကျွန်တော်ရှေ့မှာပဲထိုင်ပါပြီလို့ဆိုတော့ကျွန်တော်က central world ကိုကျွန်တော်ပေါင်းပေါင်းတည်တယ်အဲ့တော့ကျွန်တော်လမ်းပြပေးမှာဖြစ်တယ် Okay လာสวัสดีครับสวัสดีครับตรงไปไอ้တော့ကျွန်တော်อ่ะအခုပြလိုက်ပြီဗောနော်ဘယ်လိုသွားရမလဲဆိုတာကိုကျွန်တော်ပြတာဖြစ်တယ်ကျွန်တော်ချိုးခိုင်းတယ်เนาะပြီးရင်ကျွန်တော်အတဲ့သွားပါလို့ကျွန်တော်လက်နဲ့ပြတယ်လက်ဟန်ချေဟန်နဲ့ပြတယ်ဟုတ်ပြီဒီနေရာမှာတခုပြောစရာရှိတယ်ကျွန်တော်အခုနလိုမျိုးကျွန်တော်ပြလိုက်ပြင်မဲ့ကားသမားမကြိုက်ပါဘူးဘာဖြစ်မလဲဆိုတော့ကြည့်ကြည့်အောင်ကားသမားဘာလုပ်မလဲဆိုတော့ကြည့်အောင်เนาะအတဲ့ Yeah that's why Okay I'm gonnaတဲ့နော်လက်ကိုရိုက်တယ်သူတို့လုံးဝမကြိုက်ပါဘူးဒီဖက်ချုံးမယ်ဒီဖက်အဲ့လိုပေါ့ခုနပြောသလိုပေါ့နော်သူတို့ကမကြိုက်ဘူးအဲ့တော့မကြိုက်တော့ကျွန်တော်လည်းအဲ့လိုလှုပ်ခဲ့ဖူးတယ်လှုပ်တော့သူတို့ကမကြိုက်ဘူးမကြိုက်တဲ့ခါမှကျတော့ကျွန်တော်စဉ်းစားတယ်ကျွန်တော်ဘလို့နီးနဲ့ကျွန်တော်ထတ်လို့ရမလဲဆိုတာကိုကျွန်တော်စဉ်းစားလိုက်တယ်စဉ်းစားတော့ကျွန်တော်အကြံလေးရသွားပါတယ်နော်ကျွန်တော်အကြံလေးရပြီကျွန်တော်အဲ့ဒီအကြံလေးကတော့အားလုံးနဲ့လည်းအတုံးတဲ့မလို့ထင်တယ်ဒီအရှိမထိုင်ပြီးလက်ပြတာကတော့သဘောကောင်းတဲ့လူနဲ့တွေ့လို့ရှိရင်တော့အဆင်ပြေလောက်တယ်သဘောမကောင်းတဲ့လူနဲ့တွေ့လို့ရှိရင်တော့ကျွန်တော်လိုပဲခုနလိုမျိုးလက်တွေလာပုတ်လိမ့်မယ်လက်တွေရိုက်ပြီးတော့မလုံနဲ့ကိုယ်နိုင်ငံခြားသားတယောက်ဖြစ်ကြတဲ့သူတို့တွေကပေပေနေနေလေးပြောကောင်းပြောနိုင်တယ်ဗောနော်ဟုတ်ပြီအဲ့ဒီတော့အခုကျွန်တော်တို့ရဲ့ဒီဟာတော့ကျွန်တော်အရှိမထိုင်ပြီးတော့လက်နဲ့ကျွန်တော်တို့ဘယ်နေရာသွားပါ၊ကိုယ့်ပါ၊အတဲ့သွားပါရက်ပါဆိုတာကိုကျွန်တော်တို့ပြောလို့ရတဲ့ဟာမျိုးပေါ့မော်တော့တခါတလေတော့တုံးတဲ့နိုင်တဲ့အချိန်တိုင်းတော့အတုံးမတဲ့တော့ဘူးအဲ့တော့အခုကျွန်တော်ဆက်လက်ပြီးတော့တမျိုးပြမှာဖြစ်ပါလေတော့နော်အခုနကျွန်တော်ပြတာကတခါတလေတော့အလုပ်ဖြစ်တယ်တခါတလေတော့အလုပ်မဖြစ်ဘူးဒါကြောင့်အဆင်ပြေတဲ့အချိန်ရှိသလိုအဆင်မပြေတဲ့ဟာလည်းရှိတယ်အခုတော့နောက်တမျိုးကျွန်တော်ဆက်ပြီးတော့လှုပ်ကြည့်လိုက်ပါမယ်နော်နောက်တမျိုးပေါ့ကျွန်တော်အခုဆက်ပြီးတော့ကားစောင့်ကြည့်လိုက်ပါမယ်ဟုတ်ကဲ့ကျွန်တော်ကားတစီတော့ရပါပြီကားတစီရပြီခိုင်းမှာတော့ကျွန်တော်တို့ဘေးသွားမလဲဆိုတော့မပြောဘဲနဲ့ကျွန်တော်တို့တခါတည်းကားပေါ်တန်းဝင်ခွင့်ပေးပါတယ်ကားပေါ်တခါတည်းတန်းတက်ခွင့်ပေးပါတယ်ပေါ့နော်ဟော sorry ကျွန်တော်ဒီဖက်ကနေမတက်ဘူးဘေးသွားမလဲဆိုကျွန်တော်တို့မညှိနှိုင်းခင်မှာလဲတန်းတက်လို့ရပါတယ် Okay Hello สวัสดีครับสวัสดีครับဟုတ်ပြီ3နာရီခါโอเคဟုတ်ပြီကဲသွားမယ်ကဲသွားမှာလဲပြန်သွားမှာလဲဆိုစင်ထရယ်ဝဲသွားပြီးမယ်စင်ထရယ်ဝဲသွားမယ်အဲဘောတော့စတဲ့ဖြစ်ကျွန်တော်ကိုကပြောမယ်စင်ထရယ်ဝဲဆိုတော့သူနားလေပါလို့အဲ့တော့ဒီမှာကျွန်တော်ပြဖို့ဆိုတော့ဒီမှာ turn right ဟုတ်တန်တန် turn right အနောက်ဖက်ကနေကားသမားရနောက်ဖက်ကနေကျွန်တော်အတန်အကြေကြီးနဲ့turn right turn left ပြီးတော့အတန်းတွေထွက်လာလိမ့်မယ်ဘောနော in 200 meters turn left 200 meter မှာသူက
ဘယ်ကိုချိုးခိုင်းတယ်နော်ကျွန်တော်တင်လက်ကဲဘယ်ကိုချိုးပါတဲ့အဲ့ဒီတော့ကျွန်တော်တို့ဒီလိုလှုပ်ချင်းအားဖြင့်ကားသမားကတော့အော်ငါတင်တဲ့ခီးတယ်တော့အချင်းတော့မဟုတ်ဘူးဆိုတော့သူတဘောပေါက်နေမယ်ဟောနော်ကျွန်တော်တည်တဲ့နေရာကိုကျွန်တော်ပြောပြပေးမယ်ဒီမှာဖုန်းလည်းတစ်ခါလည်းပြလို့ရတယ်ဒီမှာပေါ့သူပြကျွန်တော်တည်တယ်ပြီးတော့အတန်တွေထွက်လာတဲ့ခါမှကျတော့သူလည်းတဘောပေါက်တယ်ဟောနော်ကားသမားတွေကတော့ဒီညာချိုးဘယ်ချိုးတဲ့အင်္ဂလိပ်လောက်တော့အဲ့ဒါတော့သူတို့တော့နားလေပါတယ်ဟောနော်အဲ့လောက်တော့သူတို့တဘောပေါက်ပါတယ်သူတို့တည်ကြတယ်အဲ့တော့ကျွန်တော်တို့ဒီလိုတွေမလုပ်ထားဘူးဆိုလို့ရှိရင်တော့သူတို့လုံးဝလမ်းကျက်တဲ့ဖက်ကိုရွေးပြီးတော့ဝင်ချလိုက်လို့ရှိရင်အမှ10မိနစ်နဲ့သွားမှာ45မိနစ်တည်းကြာကောင်းကြာသွားနိုင်တယ်ဘောနော်အဲ့ဒါကြောင့်ကျွန်တော်တို့အခုလိုမျိုးလေးအသုံးပြုပြီးသွားမယ်ဆိုလို့ရှိရင်တော့အထောက်အကူပြုမယ်လို့တော့ကျွန်တော်ကတော့ယုံကြည်တယ်ဘာဖြစ်လို့ဆိုတော့ကိုယ်တိုင်လည်းလုပ်တဲ့တက်ချက်ဖြစ်ပါတယ်ဘောနော်အဲ့တော့အားလုံးလည်းပဲအစဉ်ပြေပြီးတော့လိုရာခီးလေးတွေကိုချောချောမောနဲ့ရောက်နိုင်ကြပါစေလို့ဆန္ဒပြုရင်ကျွန်တော်ရဲ့ဗီဒီယိုဖိုင်လုပ်ပေးခြင်းဒီနေရာလေးမှာဆုံးသက်ခြင်းပါတယ်ကျေးဇူးများအားတင်ပါတယ်ခင်ဗျာ